대신 더 머니 빌라 에라라라라 타이타이타이 블로레 디네 나라라 로로달라 아 더 머니 ตั้วตุ่ยตั้วบีกุญีเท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 
nga ye aime ko chi kwe bo me pa zeng nge jama me bo long wa ma phit nai ne lwan ne tha ye khe tu ye se khe na kan chang khe o me mi shi de no ma ma yu mya ne pi ne lo ni ge me me so mo lu tha ပါလို့နေလေဒီမှာစောက်ကိုစောက်နေတာကြာတယ်အဲညာညာအဲ့ချက်နေလို့တရားမစောက်နေရတော့ကာမင်းကလည်းပါလို့စားတာပါညာညာလာတော့ကိုစောက်နေတယ် okay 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 so I have call that and ya me tia da me ko ka ta si san ko to to ye ni me mo ta me ko so me na ne ga ma ti ya sa yo ta ko ya mo te de can't tell okay oh me me she don't know my mind you know that you know me again ah oh long long ago for me you know that no la mix man ko attend up chin me la ko mo pesa chin ya ma mat chai ya ne ya ko chai do pa ba no ba ngo de ke chit de so lo chin ya ya ma ka ba de ka pa long ma chi mu yi sewa wa kan phet de la na ko a chi yong ta ko atet he yin he a kun lo a the a pao chi da nya ne jo le sa pao ni da a long jo pya le ni na tha ko me ba lo chi chi de su lo shi lo di ka pa ba ma shi shi da nya pi jo ri ne dai lo ma phi nai aw ko ko chin la pi lo shi yin di ko taw da ye ko atet le ma chai bu su lo shin ka pa ba ma shi shi da nya mu yi sewa ri ba ko ni chan che tin bu lai di lo chi chi ni da me ga su ni mo lo ma ko pi a ရတယ်အခုဘယ်လိုလဲအဆင်ပြေလားပါတချက်ရခံရတယ်တွေးကြသေးတာပေါ့ကွာချက်ရှင်းမဲ့တွေးကြသေးတာပေါ့နောက်ခါမှကိုရှင်းမှလာတူးထောက်ပြီးမမျက်ရည်ကြခါမှတွေးကြသေးတာပေါ့နောက်ကိုညီဒါပဲအဲ့ဒါပဲငါပြောနေတာလေအချစ်တခုနဲ့အဲ့လောက်ထီးယူမှုပြီးမနေတိုင်းတော့ပြီးမှအဲ့လောက်အမှုဆရာလည်းမလုပ်ဘူးအခုစီကိုနိုင်အောင်ထင်ခင်ဗျာအရက်လက်တော့ဘာမှချောင်းနာမှုအဆိုးထဲထဲပဲလုပ်တယ်ခင်ဗျာကိုစီကိုနိုင်အောင်ထင်စိတ်မမနိုင်နာနဲ့ဒီလိုနေလို့ရှိရင်ဘဝပါပြတော့မယ်အဲ့ဒါချစ်တဲ့ခုတော့တယ်အချစ်ထဲမှာဘုံနဲ့ရှောက်လို့မရနိုင်အစိတ်တည်းမရှိဘူးမင်းလုပ်တဲ့ဟာဒီလုံးဝကိုမဟုတ်တော့ဘူးတကယ်ဒါဖြစ်မှာပေါ့သူကကျွန်တော်ပြောတာပဲကျွန်တော်တည်တယ်ဒီကနေ့တွေးကြတည်တယ်ပေါ့နောက်ခနဲ့ဒါပဲလေကျွန်တော်ကြိုတည်ထားတာလေအဲ့ဒီကောင်မလေးတရောအကြောင်းနဲ့အဲ့လောက်ချီမူးပြီးမယူပုံမျိုးကိုလည်းမလိုဘူးဘာမှလည်းအတိတ်ကမရှိတာခင်ဗျအရင်တော့ကိုစိတ်လက်ကိုမနိုင်အခုမှတဲခွဲတယ်ပါညာလာပြီလေကျွန်တော်ပြောတဲ့တိုင်းပဲလေချီကိုစီတော့ကိုမထိနိုင်ဘူးဟာခမရဆက်လို့ပေါ့အခုဆိုအကောင်ဆိုခမရဖွဲချဖို့ကိုစီကိုလည်းနိုင်အောင်ခင်ဗျာဒီလိုနဲ့နေလို့ရှိရင်ခမရပေါ်တက်တာပေါ့ဒီလေးမိပြပြမယ်အရာတော့မဟုတ်ဘူး